ပြည်တံအားလုံးကိုလူငင်းချမ်းသာခွင့်ပြုလိုက်ခြင်းပြည်တိုင်းဝန်ကြီးဌာနမြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲချုပ်ဗမာကျောက်ခရင်တီဒီကနေ့ညနေ9:00မှာဆန်ကုံမြို့ပဟန်းမြို့နယ်ရွှေတောင်ကြားတရက်ကွက်တက္ကသိုလ်ရိပ်သာလမ်းချမ်းမှတ်50လေးမြင်းဆောင်50ချောင်းရှိဒေါအောင်ဆန်းစုကြည်၏နေအိမ်သို့သွားရောက်၍ဒေါအောင်ဆန်းစုကြည်အားရှော့ပေါ့ပြောင်းလဲလိုက်သောပြည်တံကာလပြည်သည်2008ခုနှစ်နိုဝင
အဲ့ဒီနောက်မြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲချုပ်ဗမာကျောက်ခရင်တွေရှန်ကုန်းမြောက်ပိုင်းခရိုင်တရားရုံးကပြည်မှုဆိုင်ရာမှုကြီးအမှတ်၄၉နှစ်မြင်းဆောင်၂၀၀၉ခုဖြင့်နိုင်ငံတော်အားနောက်ဆက်ဖြတ်စည်းလိုသူများ၏ဘေးအန္တရာယ်မှာကာကွယ်စောင့်ရှောက်သည့်ဥရီပုံမှ၂၂ရာပြည်ထောင်ကြားခံနေရသည့်ဒေါ်ခင်ခင်ဝင်းဗအူတင်အောင်နှင့်မဝင်းမမခေါ်အငယ်လေးဗဦးညံလင်းတို့နှစ်ဦးအားလည်
ตัวสั้นสุจีอาเจนนี่นี่โน้ตเสร็จไปตัวสั้นสุจีอาเจนเจนมามาตัวยาตัวเพียงวันตาบ้าเจ้ามิมิโร่ที่กาลงเงินตัวมาเจ้าอุบลีสมุยเนี่ยเจ้าอยู่อีเจนตาเย็บเจ้าเจ้าแรงเงาอีเสกีเรนอีเจนเจนตีดีเนี่ยเนี่ยสีสีลูกบ้าเจ้าตัวสั้นสุจีเนี่ยเนี่ยลูกตัวกุญยมยาสีบ้าก้ากุญยเบี้ยเต็มสีบ้าเจ้าเจ้าจ้าว่าเลยตัวสั้นสุจีก้าตัวมาเนี่ยเนี่ยเลยลารุสนาสีบ้าเจ้าเจนเลยเจ้าจ้าว่าเลยแรงเงาอีเสกีเ
alone it tongue down, don't need chalk as a yan, not tongue gugun, mela saliani, a may chama kebari. Dodo, Aung San Suu Kyi, Yamanang lula yego, at that baby jar you big eddy, Nangan gonzo, Bujo sang the meat kitchen all ago. Jajua agenta in ne, Dinian yego shishu yelago. Do bodu, Agaram yamashiza ye to a lago, jizu ye, Yemusaya, gentle uri poma, lea de, Oma going ha ya, Dia yunga chama tado, pitam yatna. ပြည်တန်ဤထောက်ဝက်ကူတာကြားခံစီရန်ရှော့ပေါ့ပြောင်းလဲလိုက်ပြီးကျန်းစီတော့ပြည်တန်ကိုဆိုင်းငံ့လိုက်ကြောင်းပြည်တန်ဆိုင်းငံ့ကာလာတွင်ဒေါအောင်ဆန်းစုကြည်အားသူမ၏နေ၌တတ်မှတ်ပေးထားသောစီကံကြံများနှင့်အညီနေထိုင်ခွင့်ပြုလိုက်ကြောင်းရှော့ပေါ့ပြောင်းလဲလိုက်သောပြည်တန်ကြားခံရမည့်အချိန်ကာလထက်မကျော်လွန်သောအချိန်ကာလတွင်တတ်မှတ်ပေးထားသောစီကံကြံများနှင့်အညီကောင်းမွန်စွာနေထိုင်ပါကဆိုင်းငံ့
ပြည်တံကြောက်ခံရမည့်အချိန်ကာလအတွက်မကျော်လွန်သောအချိန်ကာလအတွင်းတတ်မှတ်ပေးထားသောစီကံချက်များနဲ့အညီကောင်းမွန်စွာနေထိုင်ခဲ့ကြောင်းစီစစ်တွေ့ရှိတင်ပြခဲ့ရာဒေါက်ဆန်းစုကြည်အားဆိုင်ငံ့ထားသည့်ရှော့ပေါ်ပြောင်းလဲလိုက်သောပြည်တံကာလပြည်သည်2021နှစ်နိုဝင်ဘာလ21ရက်နေ့တွင်ပြည်တံအားလုံးကိုလူငင်းချမ်းသာဝင်ပြုလိုက်ခြင်းဖြစ်ပါလေခင်ဗျာ ဆက်လက်ပြီးဝင်းကြီးဦးအောင်တောင်ဝင်းကြီးဌာနရဲ့လုပ်ငန်းညီနိုင်အစည်းအဝေးသို့တက်ရောက်မှာစကားပြောကြားတဲ့တဲ့ရင်ကိုတင်ပြပေးပါမယ်ရှင်